အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်း233 channel ကိုပြန်လည်ကြိုဆိုလိုက်ရပါတယ်ကျွန်တော်ဒီနေ့မှာကတော့ကျွန်တော်ရဲ့ channel ကမိတ်ဆွေတွေကိုကျွန်တော် share ပြထားတဲ့ပုံလေးအတိုင်းပဲ230လို့လည်းခေါ်လိုက်ရတယ်ဒါမှမဟုတ်ကျွန်တော်230လုံးပိုင်ခဏန်းကိုဘယ်လိုရှားရမလဲဆိုတာကိုဒီဗီဒီယိုလေးမှာအစအဆုံးလိုလေးကူကူနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel ကမိတ်ဆွေတွေကထုံးစံတိုင်းပဲကျွန်တော်ရဲ့ channel လေးကို subscribe နဲ့အသုံးစရ subscribe တရချက်နှိပ်ခဲ့ပြီးဖို့အားလုံးကိုတောင်းဆိုရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစအဆုံးကြီးစုလိုက်ကြအောင်ခင်ဗျာကဲအားလုံးပဲကျွန်တော်ရဲ့ဗီဒီယိုလေးနေပြန်လဲကြိုဆိုလိုက်ရပါတယ်နော်ကျွန်တော်ဒီမှာဆိုရင်တော့ခေါင်းစဉ်ထူတာတယ်တသက်လုံးစာကျွန်တော်တို့လုံးပိုင်ယူနီပြီးလို့ရှိရင်ဒူးရီအလွယ်ကူဆုံး20လို့လဲကျွန်တော်ခေါင်းစဉ်ထူပေးထားတယ်ပေါ့နော်ကဲတော့ဗီဒီယိုလေးကိုကျွန်တော်တို့မကြော်ဘဲနဲ့အစားဆုံးကြည့်ပါမယ်စလုံးလေးတင်းနေလို့ရှိရင်လဲကျွန်တော်တို့ဒီညာဘက်ထိပ်ကကျွန်တော်တို့စက်တင်ပုံစံလေးနှိပ်ပြီးတော့ 1080p နဲ့ကြည့်ပြီးပေါ့နော် 1080p နဲ့ကြည့်လိုက်ပါဒါဆိုရင်တော့ကျွန်တော်ဒီစလုံးလေးအကုန်လုံးအသေးသေးလေးရနေပြီးကျွန်တော်တို့ရှင်းရှင်းလင်းလင်းတွေ့ရလိမ့်မယ်နော်ကဲဒါဆိုရင်ကျွန်တော်တို့စပြီးတော့ကြည့်လိုက်ကြအောင်နော်ကျွန်တော်ဒါလေးရတော့မိတ်ဆွေတို့သိတဲ့အတိုင်းပဲကျွန်တော်တို့ဒီတွက်စင်လေးတွေတင်းလိုက်အင်ကာဘော်တို့ခြေသားပြီးတောက်ကြအဲ့လိုတွက်စင်ကဏ္ဍလေးတွေပါဒါကတော့ကျွန်တော်တို့ဒီဗီဒီယိုလုပ်တဲ့အချိန်ကကျွန်တော်တို့နေခင်းထွက်ပြီးတဲ့အချိန်ဆိုတော့ဒီနေ့မနေ့ခင်းကတော့ကျွန်တော်တို့ခွန်ရှစ်ထွက်ခဲ့တယ်ဒါကတော့မနေ့ကကျွန်တော်တို့4ခွန်36ထွက်ခဲ့တဲ့ကဏ္ဍဒါကတော့ခွန်ရှစ်ဒီမနေ့12နှစ်ထုံးမှာကျွန်တော်တို့ထွက်ခဲ့တဲ့ကဏ္ဍလေးဖြစ်ပါတယ်ဒီရက်ကကျွန်တော်ဘယ်နေ့နေလဲဆိုရင်ကျွန်တော်တို့73ရက်နေပေါ့နော်73ရက်နေကျွန်တော်တို့မနေ့ခင်းပိုင်းမှာကျွန်တော်တို့ခွန်ရှစ်ထွက်ခဲ့တဲ့ကဏ္ဍလေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်စပြီးတော့ကြည့်ပြီးတွက်လိုက်ကြအောင်နော်ကျွန်တော်လုံးမရဘလို့ယူရမယ်ဆိုရင်တော်တော်လေးလွယ်တယ်ပြကျွန်တော်တစ်ချက်ကြည့်မယ်ကျွန်တော်ဒီမှာရှိတဲ့အောက်မှာရေးထားတယ်လို့ပဲကျွန်တော်မနက်ပိုင်းထွက်စဉ်ကနောက်ပိတ်နဲ့ကျွန်တော်နောက်ရက်မနက်ထွက်စဉ်ထိပ်စီးနဲ့ညနေနောက်ပိတ်၃ခုလုံးကိုပေါင်းပြီးတဲ့ခဏပေါင်းပြီးတဲ့ပုံစံမျိုးပြဒါဆိုကျွန်တော်ဗီဒီယိုလေးကိုနည်းနည်းချဲလိုက်မယ်โอเคလောက်ဆိုပို့ပြီးတော့မိသားထားရှိတာပြီမနက်ပိုင်းထွက်စဉ်ကနောက်ပိတ်ဆိုတော့မနက်ပိုင်းထွက်စဉ်ကကျွန်တော်နောက်ပိတ်ဆိုတော့၈အဲဒီက၈လေးနဲ့ကျွန်တော်တို့ပြီးလို့ရှိရင်နောက်ရက်မနက်ထွက်စဉ်ထိပ်စီးဆိုတော့နောက်ရက်မနက်ထွက်စဉ်ကကျွန်တော်ထိပ်စီးရဒီမှာ၈ဖြစ်တဲ့အတွက်ဒီမှာ၈လေးတလုံးဒါဆိုကျွန်တော်ဝိုင်းလိုက်မယ်ဗျာနော်ရှိရေကျွန်တော်ဒီမှာထိတ်စီးလေးရနောက်နေ့မနက်ထွက်စင်ကထိတ်စီးဆိုခွန်ပြီးလို့ရင်ထိတ်စီးနဲ့ညနေနောက်ပိတ်ကိုပေါင်းပေးရမယ်ဆိုတော့ညနေနောက်ပိတ်ကကြာကျွန်တော်တို့ရှစ်ဖြစ်ပါတယ်ဗျာနော်ဒါဆိုရင်အဲ့ဒီက3လုံးကျွန်တော်ပေါင်းမယ်ဗျာပေါင်းမယ်ဆိုတော့ရှစ်ရေခွန်ရေပေါင်းမယ်ရှစ်ရေပေါင်းတော့6ရေခွန်ရေပေါင်းတော့ကျွန်တော်တို့ဒီမှာ3လို့ရရှိပါဗျာနော်6ရေခွန်ရေပေါင်းတော့3လို့ရရှိပါတယ်အဲ့ဒီက3လို့ကျွန်တော်တို့ကနှက်ခတ်ပြောင်းပြီးပါမယ်3ရေမြန်မာနှက်ခတ်အနေနဲ့ပြောင်းပြီးမယ်3ရေနှက်ခတ်ကကျွန်တော်5ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့35ဆိုတဲ့လုံးပိုင်းလေးကျွန်တော်တို့ရရှိပါတယ်ခင်ဗျာ။ကြည့်အားလုံးပဲဒီထိနားလေးလာမသိနော်။35ဆိုတဲ့လုံးပိုင်းလေးရရှိပါတယ်။အဲဒီက35ဆိုတဲ့လုံးပိုင်းလေးကနောက်2ရက်အတွင်းမှာတဲ့ကျွန်တော်တို့မနေ့ဖြစ်ညနေဖြစ်နောက်2ရက်အတွင်းမှာအဲဒီ35ဆိုတဲ့လုံးပိုင်းလေးကထွက်ကိုထွက်ပေးတယ်တဲ့။ဒါဆိုကျွန်တော်တို့တစ်ချက်ကြည့်အောင်နောက်ရက်မှာကျွန်တော်တို့35ဆိုတဲ့ဂရန်းလေးထွက်ခဲလာကြည့်ပါမယ်။နောက်ရက်မှာကျွန်တော်ထွက်ခဲ့တဲ့ဂရန်းလေးက3339ဆိုတော့63ဆိုတော့ကျွန်တော်တို့35တော့ကျွန်တော်တို့ဝင်ခဲ့တယ်မှန်ခဲ့တယ်။သုံးဝင်ခဲ့တယ်ငားလေးရောတစ်ချက်ကြည့်အောင်ငားလေးရောဟောဒီမှာကျွန်တော်တို့နောက်2ရက်တွင်မှာ65ဆိုပြီးတော့ငားလေးတစ်လုံးလည်းဝင်ခဲ့ပါတယ်အမှန်တကယ်တော့ကျွန်တော်တို့ဒီ2ရက်လုံးမှာကျွန်တော်တို့တစ်လုံးပိုင်ပဲဝင်တာများတယ်ပေါ့နော်ညလုံးတိုက်ခဲ့တာလည်းရှိတယ်ဒီမှာဆိုတော့ကျွန်တော်တို့3ဆိုတော့3တိုက်ခဲ့တယ်63ဆိုတော့3တိုက်ခဲ့တယ်နောက်ရက်တနေ့ကိုမှန်ခဲ့တယ်ပေါ့နော်အဲ့ဒီနောက်ရက်မှာဒုတိယရက်မှာတော့ကျွန်တော်တို့65ဆိုပြီးတော့ငားလေးနဲ့ကျွန်တော်မှန်ခဲ့ပါတယ်ပုံမှန်ဆိုရင်တော့ကျွန်တော်တို့တစ်လုံးတိုက်အနေနဲ့ပဲမှန်ခဲ့တာတစ်လုံးထွက်ပြီးရင်တော့ကျွန်တော်တို့ဆက်ပြီးမထိုးတာကောင်းတယ်ပေါ့နော်ဥမာ3 9ရက်3ထွက်ပြီးသွားရင်တော့နောက်ရက်မှာ9မထိုးတာကောင်းပါတယ်ဒါပေမဲ့တချို့ကြောင်လည်းညလုံးလုံးမှန်တာရှိတယ်ပေါ့နော်ဒါဆိုတစ်ချက်နောက်ပြီးဆက်ကြည့်ကြအောင်နောက်ဆက်ကြည့်မယ်ဆိုတော့ကျွန်တော်တို့မနက်ပိုင်းထွက်စဉ်ကနောက်ပိတ်ဆိုတော့မနက်ပိုင်းထွက်စဉ်ကနောက်ပိတ်က3နောက်ရက်ထွက်စဉ်တွေကထိတ်စီးနဲ့ကျွန်တော်နောက်ပိတ်နေကင်းထွက်နောက်ပိတ်နဲ့ကျွန်တော်ပေါင်းမှဖြစ်တဲ့အတွက်ကျွန်တော်ဒီမှာတော့5ဒါဆိုကျွန်တော်တို့3 3 5လေး3လုံးပေါင်းမယ်3 3 5ပေါင်းတော့3ရက်3ရက်ပေါင်းတော့3 3ရက်5ရက်ပေါင်းတော့ကျွန်တော်တို့8ဆိုပြီးရရှိပါတယ်တဲ့နော်ဒါဆိုရင်ကျွန်တော်တို့ကရရှိရတဲ့ကလေး8ကိုဟောဒီမှာရေးလိုက်ပါဗျာနော်โอเคရေးပြီးကျွန်တော်ကလေးကိုတစ်ချက်ပြန်ပြီးတော့ချဲ့ပေးပါမယ်နော်ကန်လေးသေးသွားပါတယ်နော်ကျွန်တော်ပြန်ချက်ပေးလိုက်ပါမယ်โอเคရပြီဗျာနော်ဒါဆိုကျွန်တော်ပေါင်းချက်8ရတယ်8ကိုနှက်ခတ်ပြောင်းတော့8ရဲ့မြန်မာနှက်ခတ်က1ပါတယ်ဒါဆိုကျွန်တော်တို့8တက်ဆိုတဲ့လုံးပိုင်းလေးရရှိတယ်အဲ့ဒီက8တက်ဆိုတဲ့လုံးပိုင်းလေးကကျွန်တော်တို့ဒီနောက်ရက်မှာကျွန်တော်တို့မဖြစ်မနေထွက်ပြီးမှာနောက်2ရက်တွင်မှာမဖြစ်နေထွက်ပြီးမှာဖြစ်တဲ့အတွက်ကျွန်တော်တကယ်ကြည့်ရတဲ့ခါမှာကျွန်တော်တို့မှာ8တက်ဆိုတဲ့လုံးပိုင်းလေးတဲ့ကျွန်တော်တို့1ဆိုတဲ့လုံးပိုင်းလေးဟောဒီမှာ6တက်ဆိုပြီး1ဆိုပြီးထွက်ခဲ့တယ်။8ဆိုတဲ့လုံးပိုင်းလေးကဟောဒီမှာကျွန်တော်တို့88ဆိုပြီးတော့2ရက်တင်မှာထွက်ပေးခဲ့ပါတယ်တဲ့။ဟုတ်ပြီနော်။ဒါဆိုရင်6တက်88ရောကျွန်တော်ဒီမှာ8တက်ဆိုတော့ကျွန်တော်နှလုံးလုံးပါခဲ့ရပါတော့။ဒါဆိုရင်ကျွန်တော်တို့ဟိုဒီတစ်ပတ်တော်လုံးကတစ်ပတ်စာမှန်သွားခဲ့ပါတော့။ဒါတော့ကျွန်တော်တို့ထွက်စင်လေးကျွန်တော်ပြင်ရထားဒါလုံးခဲ့တဲ့2ပတ်မြောက်ကထွက်စင်ဒါကတော့အရင်ဘက်ကထွက်စင်ဒါကတော့ဒီတစ်ပတ်လောက်ကထွက်စင်ပါတော့။ဒါဆိုကျွန်တော်နောက်ထပ်တစ်ဆိုင်ကိုလည်းထည့်ပေးကြအောင်။နောက်ထပ်ဆိုင်လေးဒိုနီတောင်းလေးပဲကျွန်တော်တို့ထွက်ပြီးတက်သွားကြည့်မယ်ဗျာနော်။ဒါဆိုရင်တော့ဒီမှာဆိုရင်တစ်ကိုယူပါမယ်တစ်ကိုယူရပါလို့ဆိုတော့ကျွန်တော်တို့မနက်ပိုင်းထွက်စင်ကနောက်ပိတ်ကတစ်ဖြစ်တဲ့အတွက်တစ်ကိုယူတယ်နောက်ရက်ထွက်စင်တွေကထိတ်စီးနဲ့နေ့လယ်ကင်းပိုင်းကျွန်တော်နောက်ပိတ်နဲ့ယူမှဖြစ်တဲ့အတွက်ဟောဒီလိုကနေကျွန်တော်၃လုံးပေါင်းပေးရပါမယ်တစ်ရယ်၃ရယ်တစ်ရယ်ပေါင်းပေးရပါမယ်၃
3ရက်1ရက်ပေါင်းတော့4ရက်1ရက်ပေါင်းတော့ကျွန်တော်တို့ဗားရရှိလဲမဆိုရင်5လို့ရပြီเนาะဘီယိုလို့မကြောဘဲနဲ့ဆက်ပြီးကြည့်ပါဦး5လို့ရရှိပါတယ်အဲ့ဒီက5လို့ကျွန်တော်တို့ဗားပြောမှာလဲအဲ့ဒီက5လို့ကျွန်တော်တို့က5ရက်နှက်ခတ်ကိုပြောင်းပြီးမြေတဲ့5ရက်မြန်မာနှက်ခတ်က3ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့5 3ဆိုတဲ့လုံးမှန်လေးရရှိတယ်အဲ့ဒီက5 3လေးကကျွန်တော်တို့နောက်2ရက်တွင်မှာထွက်ပေးကြတာတစ်ချက်ကြည့်ပါမယ်နောက်နေ့ရက်တွေမှာဆိုဒီနေ့ရက်ကိုကြည့်ပြရမှာเนาะဒီနေ့ရက်ကြည့်ပြရမှာဖြစ်တဲ့အတွက်နောက်ရက်မှာကျွန်တော်ဟောဒီက5ဆိုတဲ့လုံးပိုင်းလေးဟောဒီမှာကျွန်တော်တို့ည5ဆိုပြီးတော့5လေးအနေနဲ့ကျွန်တော်ထွက်ပေးခဲ့ပါတယ်ဟောပြီးတော့ဒီတစ်ပတ်မှာတော့ကျွန်တော်3အောင်ထွက်ခဲ့ပါဘူးဒါဆိုတစ်လုံးထွက်ပေးရဖြစ်တဲ့အတွက်နောက်ရက်လည်းကျွန်တော်တို့ဟိုမှန်ခဲ့တယ်ဗောနော်ဒါဆို5 3ဆိုတဲ့ထွက်စင်းလေးလည်းကွက်တီဖြစ်ခဲ့ပါတယ်ဒါဆိုနောက်ရက်ချက်ကြည့်အောင်နောက်ထပ်စင်းမှာဆိုတော့ကျွန်တော်ဒီမှာရှိတဲ့ညလေးတစ်လုံးရယ်ဟောဒီမှာရှိတဲ့ကျွန်တော်တို့ညကလေးတစ်လုံးရယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်မှာရှိတဲ့ဒီကလေးတစ်လုံးရယ်ကျွန်တော်အဲ့ဒီက3လုံးလေးကိုကျွန်တော်တို့ကမပါလို့ပြရမလဲပေါင်းပေးရမယ်တဲ့ဗျာနော်ဒါဆိုရင်2ရယ်2ရယ်1ရယ်ပေါင်းတော့ကျွန်တော်ဘာရရှိလဲမေးဆိုတော့2ရယ်2ရယ်ပေါင်းတော့4 4ရယ်ကျွန်တော်1ရယ်ပေါင်းတော့ကျွန်တော်ဘာရရှိလဲ5လို့ရရှိပါတယ်ဗျာနော်ဟိုဒီ5ရယ်မြန်မာနှက်ခတ်ကိုပြောင်းပေးရမယ်အဲ့တော့ကျွန်တော်ဒီမှာ5ရယ်နှက်ခတ်က3ဖြစ်တဲ့အတွက်5 3ဆိုတဲ့လုံးပိုင်းလေးရရှိပါတယ်ဒီက5 3ဆိုတဲ့လုံးပိုင်းလေးနောက်2ရက်တွေမှာထွက်ပြရမယ်ထွက်ခေလာကျွန်တော်တစ်ချက်ကြည့်ပါမယ်ဟိုဒီမှာကျွန်တော်2 8 8 9 6 2 3 8ဆိုတော့ကျွန်တော်ဒီမှာ3 8ဆိုတဲ့နောက်2ရက်တွေမှာကျွန်တော်တို့ဟာဒီမှာ3လေးလုံးပိုင်းဒီလုံးကဟိုဒီမှာ3 8ဆိုတော့ကနားလေးနေတဲ့ကျွန်တော်5လုံးပိုင်းလေးကကျွန်တော်ဆင်းပေးခဲ့ပါတယ်ဒါဆိုရင်ကျွန်တော်နောက်ထပ်တစ်ဆိုက်ကိုလည်းထပ်ပြီးသွားကြည့်ရအောင်ဒီမှာဆင်းတော့ကျွန်တော်ထိတ်စီးနေတဲ့က8ယူမယ်မရှိဒီမှာ6တလုံးယူမယ်ပြီးလို့ရှိရင်ထုတ်တဲ့တိုင်းလေးပဲကျွန်တော်ဒီမှာရှိတဲ့8လေးတလုံးယူပါမယ်အဲ့ဒီကတော့ပေါင်းမယ်6 8 8ကိုပေါင်းပါမယ်8ရယ်6ရယ်ပေါင်းတော့ကျွန်တော်လေးလို့ရရှိပါတယ်4ရယ်ဒီမှာရှိတဲ့8ရယ်ပေါင်းတော့ကျွန်တော်2လို့ရရှိပါတယ်တဲ့နော်အဲ့ဒီက2လေးကိုကျွန်တော်တို့ဗာပြောင်းပြရမလဲနှစ်လေးကိုကျွန်တော်တို့မြန်မာနှက်ခတ်အနေနဲ့တောင်းပေးရအောင်နှစ်ရဲ့နှက်ခတ်က၄ဖြစ်တဲ့အတွက်ကျွန်တော်နှစ်လေးဆိုပြီးတော့လုံးပိုင်းလေးနှလုံးရရှိပါတယ်။အဲဒီကနှစ်လေးဆိုလုံးပိုင်းလေးကျွန်တော်ထွက်ပေးကြတာတစ်ချက်ကြည့်ကြအောင်နော်နှစ်ရဲ့တွေမှာထွက်မယ်ဆိုတော့6 9 6 9 1 3 2 3တော့ဒီမှာရှိတဲ့နှစ်လေးတစ်လုံးကဟောဒီမှာနှစ်လေးဆိုလုံးပိုင်းလေးကကျွန်တော်နှစ်တလုံးလေးဟောဒီမှာနှစ်ဆိုပြီးဆင်းပေးခဲ့ပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီထိလည်းကျွန်တော်မှန်လာခဲ့ပါပြီ။ဒါဆိုကျွန်တော်ဆက်ပြီးတော့ကြည့်သွားကြအောင်ညာ။နောက်တစ်လုံးကကျွန်တော်ဒီမှာခွန်ရှိတဲ့ခွန်တစ်လုံးလေးရှိမယ်။တစ်တလုံးလေးရှိပါမယ်။ဒီမှာရှိတဲ့၃တလုံးလေးရှိပါမယ်။အဲဒီက၃လုံးပေါင်းပေးရမယ်။ခွန်1 3ည3လုံးပေါင်းပြရမယ်ခွန်ရ1ရဆိုတော့ကျွန်တော်8 8ရ3ညရဆိုတော့ကျွန်တော်ဘာရရှိလဲမေးဆိုရင်8ပဲရရှိပါရဲ့ဗျအဲ့ဒီက8လို့ကျွန်တော်နှက်ခတ်ပြောင်းမယ်8ရနှက်ခတ်ကကျွန်တော်1ပါလေဒါဆိုကျွန်တော်ဒီမှာ8ရနှက်ခတ်1ဆိုပြီးတော့ကျွန်တော်8 1ဆိုတဲ့လုံးပိုင်းလေးရရှိပါတယ်အဲ့ဒီက8 1ဆိုတဲ့လုံးပိုင်းလေးနောက်2ရတွေမှာထွက်ပြအောင်ဖြစ်ရတယ်ကျွန်တော်ထွက်လာကြည့်ကြရအောင်ဒီမှာ3 3ည3ည2 8 2 9 1ဆို8ဆိုတဲ့ကဏ္ဍဒီလုံးကဟောဒီမှာကျွန်တော်8လုံးပိုင်းထွက်ခဲ့တယ်ရှင်းနှစ်ခွန်တက်ဆိုတက်ဆိုတော့ကရန်လေးဟောဒီမှာကျွန်တော်လုံးပိုင်း၈တက်နှလုံးလေးကကျွန်တော်တို့၈ကော၁ကောထွက်ပေးခဲ့ပါတယ်ဒါဆိုရင်ဒီထိလည်းမှန်လာခဲ့ပြီထပ်ပြီးတော့ကြည့်ရှုသွားကြအောင်မေးဆိုတော့ရေဒါနဲ့ကရန်လေးလုံးကတော့ဒီမှာရှိတဲ့၃ညာလေးရဲ့၈ကလေးရဲ့ဒီမှာရှိတဲ့နောက်ကတက်လေးတစ်လုံးရဲ့ကျွန်တော်တို့၃လုံးပေါင်းပေးရပါမယ်အဲဒီက၃လုံးပေါင်းခြင်းလေးကဘာရရှိလဲကျွန်တော်တို့၃ညာ၈တက်ဆိုတော့၃လုံးပေါင်းပေးပါတော့၃ညာ၈တက်ဆိုတော့၃လုံးပေါင်းတော့၃ညာ၈ရဲ့ပေါင်းတော့၈ရှိရဲ့တရဲ့ပေါင်းတော့ကျွန်တော်တို့6လို့ရရှိပါတယ်ဗျာနော်အဲဒီက6လို့ကျွန်တော်တို့ကနှက်ခတ်ပြောင်းပါမယ်6ရဲ့နှက်ခတ်က6ဖြစ်တဲ့6 6ဆိုတဲ့ကျွန်တော်တို့ကဏ္ဍလေးရရှိတယ်ဗောဗျာ6 6ဆိုတဲ့ကဏ္ဍလေးရရှိရဖြစ်တဲ့အဲဒီက6 6ဆိုတဲ့ကဏ္ဍလေးရတဲ့နောက်နှစ်ရက်တွေမှာထွက်ပြောင်းမှာဖြစ်တဲ့ဟောဒီကကျွန်တော်တို့4ခွန်3ည6ဆိုတော့ဟောဒီက6လေးတစ်လုံးကဟောဒီမှာကျွန်တော်တို့6လေးတစ်လုံးကဟောဒီမှာကျွန်တော်ထွက်ပြီးခဲ့ပါတယ်အဲဒီ6လေးရပြီမှာပါလဲဆိုလို့ရှိရင်ကျွန်တော်ပြပေးပါအောင်မယ်နော်โอเคဒီမှာဆင်းတော့ကျွန်တော်6 60လုံးအနေတစ်လုံးကျွန်တော်6တစ်လုံးလေးဟောဒီမှာ4ခွန်3ည6ဆိုပြီးတော့ဒီမှာကျွန်တော်တို့ဒီ3ည6တွေမှာ6လုံးပိုင်းလေးပါခဲ့ပါတော့ကျွန်တော်အခုဗီဒီယိုလုပ်တဲ့ချိန်အတိကင်းစနစ်ကျော်ပဲရှိသေးတာဖြစ်တဲ့ညနေခင်းတော့မသိသေးဘူးညနေတဲမှာဆိုရင်တော့ကျွန်တော်တို့6လောက်မလားဆိုရင်တော့ကျွန်တော်ညနေခင်းထွက်ပြီးမှသိမယ်ပေါ့နော်ပုံမှန်အဖြစ်တော့ကျွန်တော်ဒီလုံးပိုင်းလေးတွေကကျွန်တော်၂ရက်မှန်ကြတိုင်းလည်းများရတယ်ပေါ့နော်၂ရက်မှန်ကြတိုင်းများတယ်ဒါပေမဲ့တချို့မှာဆိုရင်လည်းဟိုတစ်လုံးနဲ့ပဲထွက်ကြတိုင်းများရတယ်ပေါ့နော်ပုံမှန်၂ရက်၂ရက်တွေမှန်ခဲ့တာများတယ်ဒါပေမဲ့ဟိုနှလုံးနေတစ်လုံးတိုက်တာတွေတော့မှန်ခဲ့တာဆိုရင်ကျွန်တော်ပုံမှန်ဆိုရင်တော့ဒီလုံးပိုင်း20လေးကတလုံးထွက်ပြီးသားလို့ရှိရင်နောက်တလုံးကိုကျွန်တော်ဆက်ပြီးမထိုးရပဲကောင်းတယ်ပေါ့နော်ပုံမှန်ဆိုရင်တော့ကျွန်တော်တို့နှလုံးနေတိုက်ခဲ့တာများရဲ့ဆိုပေမဲ့တလုံးထွက်ပြီးသားရင်တော့နောက်ရက်မှာအဲတလုံးရှောင်းလိုက်ပေါ့နော်ကဲဒါဆိုရင်တော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်ပဲနားလိုက်မယ်ထင်ပါတယ်နားမလည်သေးဘူးဆိုရင်လည်းကျွန်တော်ဂျာလေးထဲမှာပြန်ကြည့်ပြီးလို့ရပါရင်တော့ဗီဒီယိုလေးကိုကျွန်တော်တို့အစားဆုံးကြည့်ရှုပေးခဲ့တဲ့တယောက်ချင်းတဲ့ကျေးဇူးထူးပဲတင်ရှိပါတယ်နောက်တဲ့ဗီဒီယိုမှာအားလုံးနဲ့အတူတူပြန်လည်ဆုံတွေ့ပါအောင်မယ်